အဲပရိသတ်မမေ့ရင်ပဲတော်ပါပြီကိုကတော့မေ့ထားအောင်မဟုတ်ပါဘူးဒီကိုဟိုနုပညာပို့စာတော်ုံနဲ့လည်းတက်လို့မရအောင်အများနဲ့လည်းတတိယနေတယ်မြင်တိုင်းလည်းပြန်ရိုက်ချင်တယ်ဟိုပြန်လဲရိုက်ဖြစ်မှာပါဒါပေမဲ့လောလောဆယ်အခြေအနေမှာတော့ဟိုခဏလေးအချိန်ယူနေတဲ့သဘောပေါ့နော်တကယ်နဲ့ချီရေးဆိုတဲ့လူနှစ်ယောက်ကတအိမ်ထဲမှာနေကြတဲ့သူတွေဆိုတော့ကျွန်တော်ရွေးချယ်ရခက်မင်းတို့ကဒီရက်ဒီပါရောက်တာမှမကြသေးဘူးအဲ့တော့ကတော့အကောင်းဆုံးလုပ်ခဲ့တယ်အဲစိတ်တိုင်းလဲကြာခဲ့တယ်ဟိုအခုပြန်တော့မကြည့်ရသေးဘူးပေါ့နော်အခုမှဒီနေ့မှပထမဆုံးကြည့်ရမှဆိုတော့အမ်ဘလို့လေးဖြစ်မလဲတော့မသိသေးဘူးဒါပေမဲ့အဲ့တော့ကတော့ကိုစိတ်တိုင်းကြာပြီးတော့အကောင်းဆုံးအချိန်ပေးပြီးပြင်ဆင်ခဲ့ပါတယ်ဟုတ်ဒီမှာတော့အရင်လာကျင်တာဟိုမိဘကဟိုဒီရိုးရိုးရက်ကွက်ကပေါ့နော်အဲ့ဒါအုံမှာကွာအစပင်တွေကလည်းဆိုအလှတွေကလည်းပြင်ပြီးတော့အဲကောင်လေးနှစ်ယောက်ကပြိုင်လိုက်တာပေါ့နော်အိမ်မှာကွာပြိုင်ပွဲတွေလုပ်ခိုင်းတာပေါ့အဲအဲ့လိုမျိုးလေဟုတ်နောက်တော့တော့ပြန်လိုက်ပါတော့တော့တော့ဘာရွေးရင်ကောင်းမလဲပါပရိသတ်ပြန်မေးရအခုဒီကနေကိုလမိုင်နေတာပါတော့ဆုံးဟုတ်တယ်အဲကိုလမိုင်နေကတော့စုံမှုတာပေါ့နော် MTV တွေလည်းစုံတယ်တငယ်ချင်းလည်းတငယ်ချင်းဆိုကိုနေထူးနိုင်နေကတော့ပထမဆုံးစုံမှုတာကိုနေရက်ကွက်မှတ်ကြတယ်လို့ဆိုနေပြောရပါတယ်အဲ့ဒီတုန်းကအေးတယ်အေးတော့အဲ့လိုညဘက်အဲနမျက်ကိုလာပိုးတဲ့စင်းပေါ့နော်လာပိုးတဲ့စင်းမှာအေးတဲ့အခါကျတော့ဟိုအဲအိမ်ညာတော်တော်လေးနောက်ကျတယ်ချမ်းလဲချမ်းညာအဲ့ဒါလေးကအမှတ်တရပါဟုတ်ပါအဲဇမညာဆိုတော့ဟိုခန်းဟိုဒါမဲ့ကြိုပြောလို့ကမရဘူးအဲအဲ့ရခန်းပြောလိုက်လို့ရှိရင်ဟိုဖြစ်စပိုင်လာဖြစ်သွားပါသလိုဒါပေမဲ့ဟုတ်ဟုတ်ပြတ်တယ်ရောဟုတ်ပြတ်တယ်ရောဘယ်လိုလဲကျွန်တော်ပါတယ်အပေးပေးပါလို့နမဲဒါအရင်တော့ရိုက်ခဲ့တဲ့ကားလေးတွေပေါ့နော်အခုယုံတင်နေတယ်ဒါလေးတွေကိုပရိသတ်နဲ့အဆက်မပြတ်ပဲနဲ့လဲဆက်ရှိနေပြီးတော့နမဲဆက်ပြီးတော့လဲကိုအလုပ်တွေကိုဆက်ပြီးစူးစမ်းပါမယ်လို့ဟုတ်